ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သက်အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ကပဲကမ္ဘာဘောလုံးပွဲချုပ် FIFA ကနေတနစ်တာရဲ့အကောင်းဆုံးဘောလုံးမဆုဖြစ်တဲ့ FIFA ရဲ့ Best Player ဆိုတဲ့အကောင်းဆုံးဆုရဲ့ Nominate ဆင်းပေါ့လေပဏာမဆင်းကိုထုတ်ပြန်ကြေညာလိုက်ပြီးဖြစ်ပါတယ်ဆိုတော့ဒီဆင်းမှာဒါကမ္ဘာဘောလုံးလောကရဲ့ထိတ်တန့်အဆင့်ရှိတဲ့ကစားသမားတွေအများကြီးပါဝင်လာခဲ့လို့တစ်ဖက်မှာလည်းတကယ်ကိုစိတ်ဝင်စားစရာကစားသမားတွေအများကြီးပါပါတယ်ဆိုတော့ Free Pro ရဲ့ထုတ်ပြန်လိုက်တဲ့ဆင်းမှာဒါလက်ရှိအခြေအနေအရထိတ်တန့်အဆင့်ရှိတဲ့ကစားသမားတွေတဲ့မှာဒါလီယိုမက်ဆီပါတယ်ချိန်ထဲမှာပဲနေမာဂျူနီယာမိုဆာလာအပါအဝင်ကရင်ဘန်ဇီမာနဲ့ထိတ်တန့်ကစားသမားတွေအများကြီးရွေးချယ်ထားတယ်ဆိုတော့ FIFA ကတနစ်တာရဲ့အကောင်းဆုံးစုကိုကျွန်တော်တို့ရွေးချယ်လာမှာကျွန်တော်တို့နံပါတ်1အနေနဲ့ပြောချင်တာဘာလဲဆိုတော့သူတို့က FIFA ရဲ့တနစ်တာအကောင်းဆုံးစုကိုပုံမှန်အပြည့်နှစ်တနစ်တွင်မှလုပ်ပေးမယ်ဒီနှစ်က different ပေါ့လေ Ballon d'Or ဆိုလည်းဒီတိုင်းပဲတနစ်လုံးရဲ့ December အထိမယူတော့ဘဲနဲ့ဘလုံးရာသီတစ်ခုကိုယူပြီးတော့ကမ္ဘာဖလားကိုခြံခဲ့တယ်အဲ့အတွက်ကြောင့် Karim Benzema ရရှိသွားတယ်ကမ္ဘာဖလားမှာတယောက်ယောက်ရသွားရင် Benzema အတွက် fair မဖြစ်တဲ့အနေနဲ့ပေါ့ဒါပေမဲ့ FIFA ကကြတော့သူကတနစ်တာရဲ့ calendar year တစ်ခုကိုတွတ်တာပေါ့လေသူတို့တွတ်တာက FIFA ရဲ့တနစ်တာအကောင်းဆုံးစုကို base ကဓမ္မစပြီးတွတ်တယ်ဆိုတော့ဒီဘလုံးရာသီအစားကနေဒီနှစ်ကုန်အထိတွတ်လိုက်တော်လိုက်တဲ့အခါမှာတနစ်တာရဲ့အကောင်းဆုံးစုအတွက်မေးပေးဖို့ရွေးချယ်ဖို့လည်းအခွင့်အရေးရကြတယ်ကျွန်တော် FIFA ရဲ့တနစ်တာအကောင်းဆုံးစုကဂါနာ၄မျိုးပေါ့လေနိုင်ငံလေဝေးရှင်အသင်းရဲ့နီးပြားတွေနိုင်ငံလေဝေးရှင်အသင်းရဲ့အသင်းကောင်းဆောင်တွေပရိသတ်တွေရဲ့မဲနဲ့ journalist တွေရဲ့မဲဆိုပြီးတော့ 25% ခွဲပြီးတော့မဲပေးရတယ်ဒီတစ်ခါအကောင်းဆုံးစုကို2023 February 29ရက်နေ့မှာချီးမြှင့်မှာဖြစ်တယ်ပရိသတ်တွေက voting season နဲ့မဲပေးလို့ရအဲ့ဒါက 25% ရှိတဲ့မဲကာနာထဲမှာပါမယ်ပြောချင်တာကအခုတို့ရွေးထားတဲ့ထဲမှာတနစ်တာရဲ့အကောင်းဆုံးစုထဲမှာလီယိုမက်ဆီပါတယ်ဟာလန်ပါတယ်အမ်ဘပေပါတယ်နေမာပါတယ်ဗင်နီရှစ်ဂျူနီယာပါတယ်လူကာမိုဒရစ်လဲဗန်ဒေါစကီနဲ့ဂျူဘာလင်ဂန်ပြီးတော့မှဆာဒီယိုမာနေဟာကီမီဟူလီယိုအေဗာရက်စ်ကရင်ဘန်ဇီမာဒီဘရိုင်နာနဲ့မိုဆာလာတို့ပါတယ်ဒါကပနမာရဲ့အကောင်းဆုံးကစားသမားစုပေါ့လေဒီကြားထဲမှာ FIFA ကတနစ်တာရဲ့အကောင်းဆုံးနီးပြပနမာဆင်းအပါအဝင်တော်တော်များများထည့်ထားတယ်ဆိုတော့ကျွန်တော်တို့ပြောချင်တာကအကောင်းဆုံးစုကိုရွေးချယ်တဲ့အခါမှာတနစ်တာရဲ့ကလန်နာတနစ်လုံးကိုကြည့်တဲ့အခါမှာကမ္ဘာကလားပြိုင်ပွဲဟာအကျိုးသက်ရောက်သွားတဲ့အတွက်လီယိုမက်ဆီ၊ကီလီယန်အမ်ဘပ်ပေတို့ဟာကရင်ဘန်ဇီမာရဲ့အထူးကပြိုင်ပွဲဖြစ်သွားပြီအခုလောလောဆယ်မှာ FIFA ရဲ့တနစ်တာအကောင်းဆုံးဘောလုံးမဆုအတွက်ရနိုင်ကြီးအများဆုံးကလည်းဒီ၃ယောက်ပဲဘန်ဇီမာရဲ့လီယိုမက်ဆီရဲ့ကီလီယန်အမ်ဘပ်ပေရဲ့ဒါက FIFA ရဲ့တနစ်တာအကောင်းဆုံးစုပေါ့လေအသေးစိတ်အနေနဲ့ကျွန်တော်ပြန်လည်ရှင်းပြရမယ်ဆိုရင်ရွေးချယ်စရာအများကြီးပေါ့လေအဲ့ထဲမှာကျွန်တော်တို့အကောင်းဆုံးဘောသမားတွေကိုတို့ရွေးချယ်တဲ့အခါမှာလက်ရှိအခြေအနေက Manchester City ကဆိုရင် Everest ပါတယ် Kevin De Bruyne ပါတယ် Erling Haaland ပါတယ်ဒါ Manchester City က3ယောက်ပါပြီးတော့ Real Madrid က Luka Modric ရဲ့ Karim Benzema ရဲ့ Vinicius Junior ရဲ့ပါတယ် PSG ကတော့ Mbappe ရဲ့ Neymar ရဲ့ Hakimi ရဲ့ Messi ရဲ့4ယောက်ပါတယ်ဒီအသင်းတွေကတော့အများဆုံးဖြစ်ပြီးတော့တစ်ဖက်မှာတော့တခြားအသင်းတွေတဲ့က Mo Salah ပါတယ်ဂျူဘာလင်ဂန်ပါတယ်လေဗန်ဒေါစကီပါတယ်ဆာဒီယိုမာနီပါတယ်ဗောလေအစင်လိုက်ဘာလို့ဆိုမာနီကလည်းပြီးခဲ့တဲ့2022မှာဒီအာဖရိကဖလားချန်ပီယံရထားတဲ့အတွက်သူလည်းဒီဆင်းထဲမှာပထမထည့်ထားတယ်ဒါကအကောင်းဆုံးရဲ့နိုမီနေးစုရဲ့ထိတ်တန့်ကစားသမားတွေကိုနောက်ဆုံးအဆင့်ရွေးချယ်ထားတယ်တခါအကောင်းဆုံးအမျိုးသမီးစုအတွက်ဆိုရင်ဘယ်မော်ဒီဆိုတဲ့ဘာဆိုနာကစားသမားပါတယ်ပြီးတော့မှအာဆနယ်သင်းရဲ့အမျိုးသမီးတိုက်စစ်မှုဗီဗီယာနိုမီတမာတို့ဘန်မီတို့ပါလို့တစ်ဖက်မှာတော့အလက်ဆီယာဖူတဲလက်အပါအဝင်ဝါရင့်ကစားသမားတွေအများကြီးပါတယ်အမျိုးသမီးအသင်းပေါ့လေတခါအကောင်းဆုံးနီးပြစုအတွက်သူတို့ခေါ်တာတော့ခေါင်းစဉ်ကတော့ FIFA ရဲ့ Best Man Coach ဆိုပြီးခေါ်တာပေါ့လေ Best FIFA Man Coach ဆိုပြီးခေါ်တဲ့အကောင်းဆုံးနီးပြပနာမဆင်းမှာပြီးခဲ့တဲ့ဥရောပ Champions League Champion နီးပြကြီးဖြစ်တဲ့ Carlo Ancelotti ပါတယ်ကမ္ဘာ Champion နီးပြဖြစ်တဲ့ Lionel Scaloni ပါတယ် Pep Guardiola ပါတယ်တစ်ဖက်ကတော့ပြင်းထန်တဲ့ဒီကမ္ဘာဖလား Final တဲ့ Didier Deschamps အပါအဝင်နောက်ဆုံးတစ်ယောက်ကတော့ Morocco ရဲ့နီးပြ Ragagou ဆိုတဲ့နီးပြပါတယ်ဆိုတော့ကမ္ဘာဖလားကနေမော်ရိုကိုနီးပြရဲ့ပြင်သစ်နီးပြရဲ့အာဂျီနာနီးပြရဲ့၃ယောက်ပါပြီးတော့ club level ကနေအန်ချလိုဒီနဲ့ဖက်ကွာရီလောပါတယ်ရေဘန်အစားဆုံးကလီယိုနယ်စကာလိုနီဖြစ်နေတယ်ဘာလို့ဆိုတော့ World Champion ဖြစ်သွားတယ်အာဂျီနာကမ္ဘာ Champion ဖြစ်သွားတဲ့ကြောင့်သူကရေဘန်အစားဆုံးဖြစ်ပြီးတော့ကာလိုအန်ချလိုဒီကဒုတိယ favorite ဖြစ်တယ်ဒါပြီးတော့မှမော်ရိုကိုနီးပြကတတိယအနေနဲ့ရေဘန်စားနေတယ်ဂိုသမားအစုအတွက်သူတို့ပနာမအဆင့်ရထားတာဗောလေပနာမအဆင့်ရထားတာမှာဘရာဇီးဂိုသမားနှစ်ယောက်ဖြစ်တဲ့အဲလဆင်ဘက်ကာရဲ့အက်ဒါဆင်ရဲ့ပြီးခဲ့တဲ့ Champion League မှာအကောင်းဆုံးဂိုသမားဖြစ်ခဲ့တဲ့ထီဘိုကော့တွာရဲ့ကမ္ဘာဖလားလက်စွမ်းပြခဲ့တဲ့အမီမာတီနက်စ်နဲ့မော်ရိုကိုရဲ့ဂိုသမားဘူနိုတို့၅ယောက် FIFA ရဲ့တနစ်တာအကောင်းဆုံးစုဖြစ်တဲ့အတွက်ကြောင့်အမီမာတီနက်စ်ကကမ္ဘာချန်ပီယံဖြစ်တဲ့အရေးပါတဲ့ခရူရှယ်ပနယ်တီကိုဆေးထားတဲ့ကြောင့်သူက
Thibaut Courtois နဲ့ Bruno ကို ကြော ပြီးတော့ ရေပန်း စားနေတယ်။ တခါ FIFA ရဲ့ Puskas ဆုလို့ခေါ်တဲ့တနစ်တာရဲ့အကောင်းဆုံး twin goal ဆုပေါ့လေ။တနစ်တာရဲ့အကောင်းဆုံး twin goal ဆုမှာ Kylian Mbappe က final မှာ Argentina ဘက်ကိုဒုတိယခြေပါကိုသွင်းလိုက်တဲ့ twin goal ပါတယ်။တစ်ချိန်တည်းမှာပဲ Dimitri Payet ရဲ့ twin goal တစ်ကိုပေါ့လေ။ပြီးခဲ့တဲ့ Europa League တုန်းကသွင်းခဲ့တဲ့ goal ပါဝင်Richarlison ကဘရာဇီးလ်ကဆာဗီယာနဲ့ပွဲမှာလေးပေါ်မှာ bicycle ကစ်သွားတဲ့ goal ကဘလာနဲ့ပတ်သက်လို့ရှိဒီ goal ကမာနေနောက် Mario Balotelli ရဲ့အတွင်း goal တစ်ခု nominate လုပ်ခံရပြီးတော့မနစ်က City ရဲ့အကောင်းဆုံး goal ဖြစ်သတ်မှတ်ခံရတဲ့ Theo Hernandez ပေါ့လေ Atlanta နဲ့ပွဲမှာဟိုးဘက်နောက်ဘက်ခြမ်းနဲ့တကူတော့အကုန်လုံးကိုလိမ်ပြီးတော့သွင်းသွားတဲ့ goal အဲ့ဘာဝင်တခြား goal တွေအများကြီးပါတော့မလို့ဆိုတော့လက်ရှိအခြေအနေအရတကယ့်ကိုစိတ်ဝင်စားစရာ FIFA ရဲ့ Puskas Award မှာRicharlison ရဲ့ twin goal ရဲ့ Mbappe ရဲ့ twin goal ရဲ့နောက်တစ်ခုကတော့ Theo Hernandez ရဲ့ twin goal ဒီ၃ယောက်ကတော်တော်လေးရေပန်းစားတဲ့ twin goal တွေထဲမှာပါတယ်ဆိုတော့အခုလောလောဆယ်မှာ FIFA ရဲ့တနစ်တာအကောင်းဆုံးပေးသက်စုကို reach တဲ့အခါမှာဒါသူတို့၃ခုဖွဲ့ထားတယ်အဲ့ဒါကတော့ Saudi Arabia ပေးသက်တယ်ဗောလေ Saudi Arabia ပေးသက်တယ်ပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲမှာတကူးတကား Saudi နိုင်ငံကနေလမ်းလျှောက်ပြီးတော့သူ့နိုင်ငံအတွက်တလျှောက်လို့เนาะတကယ်လမ်းလျှောက်ပြီးတော့သူ့နိုင်ငံရဲ့တကူးတကားလာရောက်အားပေးတဲ့ sorry ပေးသက်တယောက်ရဲ့ final မှာအယောပြိုင်ပွဲတစ်လျှောက်လုံးမှာမယမနာနဲ့ပေးသက်ချိန်အောင်အကောင်းဆုံးအားပေးခဲ့တဲ့ Argentina ပေးသက်ရဲ့နောက်ခုကတော့အပိုက်တွေကဆက်တစ်ခုမချပြန်လဲသိမ့်ခဲ့ပြီးတော့ next generation တစ်ခုလုံးကို inspire ဖြစ်စေတဲ့ဂျပန်ပေးသက်တွေရဲ့ Argentina ပေးသက်တွေနဲ့နောက် Saudi ရဲ့ပေးသက်တူရဲ့ဒီသုံးဖွဲ့က FIFA ရဲ့အကောင်းဆုံးပေးသက်စုကိုပနမဖြစ်nominate လုပ်ခါတာဗောလေဆိုတော့အကောင်းဆုံးစုကိုအခု voting နေအားလုံးသူမဲပေးလို့ရပြီဒါပေမဲ့ဒီနေရာမှာ FIFA ကနေကျွန်တော်ပြောသလိုဗောလေတနစ်တာရဲ့အကောင်းဆုံးစုကိုပေးတဲ့အခါမှာသူတို့တတ်မှတ်ထားတာဗောလေဒီတစ်ချိန်မှာ FIFA Pro ရဲ့တနစ်တာအကောင်းဆုံးဘောလုံးမှာအသင်းဆိုပြီးသူတို့ထုတ်ပေးအောင်မယ်ဆိုတော့အကောင်းဆုံးဂိုးသမားကနေအကောင်းဆုံးစက်တယောက်ကိုထုတ်မယ်တနစ်တာရဲ့အကောင်းဆုံးဒါဘောလုံးသမားစုကိုမနစ်ကရရှိခဲ့သူက Robert Lewandowski ဗောလေ Lewandowski ကနှစ်ချိန်သက်တမ်းရထားတယ် Leo Messi က FIFA ကနေချီးမြှင့်တဲ့စုဆိုရင်6ချိန်ပြီးရတာကအရင်တော့က FIFA နဲ့တွေ့တာတစ်ချိန် FIFA ရဲ့ best player ဆုမှာ Messi ကတစ်ချိန်ရပြီးတော့ FIFA က World Player of the Year နဲ့ Ballon d'Or လို့တွေ့တဲ့ဆုမှာ5ချိန်ရမှုတယ်သူကတော့ overall 5ချိန်ရတယ်ဒါပေမဲ့ Ronaldo ကတော့ FIFA ရဲ့ best player ဆိုပြီးဒီကောင်းစဉ်အောင်ဒီသားမှာဆိုတော့သူက2ချိန်အများဆုံးရထားတယ်ဒါပေမဲ့ Lewandowski ကလည်းနောက်ဆုံး2ချိန်ဆက်ရရှိထားသူဖြစ်တယ် Messi ကပြီးခဲ့တဲ့နှစ်ကဒုတိယရထားပြီးတော့နာမည်ကျော် Superstar Cristiano Ronaldo ကတော့ Panama ဆင်းထဲမှာမပါခဲ့ဘူးအကောင်းဆုံးနီးပြဆုကိုမနစ်က Thomas Tuchel ရထားတယ် European Champion ဖြစ်တဲ့ Italy နီးပြ Roberto Mancini ကိုကြောပြီးတော့ရခဲ့တာဖြစ်တယ်ထူးထူးခြားခြား FIFA ရဲ့အကောင်းဆုံးဆုမှာ Pep Guardiola ကလုံးဝမရသေးဘူးအကောင်းဆုံးနီးပြဆုကို2016မှာစပြီးအချိန်မှာ Guardiola ကဒီဆုကိုမရဘူးသေးပဲနဲ့ထူးထူးခြားခြားရှိတဲ့နီးပြတယောက်ဖြစ်ပြီးတော့ Bigen Nick က Thomas Tuchel ရတယ်အခုလောလောဆယ်ရေပန်းစားမှုမှာအကောင်းဆုံးဆုအတွက် Leo Messi ကရေပန်းစားဆုံးဖြစ်တယ်အကောင်းဆုံးဂိုးသမားကို MB Martinez နဲ့အကောင်းဆုံးနီးပြဆုကို Lionel Scaloni ပေါ့လေကမ္ဘာချန်ပီယံဖြစ်တဲ့ Argentina ကစားသမားတွေအားလုံးကတိမ့်ပိုက်သွားနိုင်မယ်လို့မီဒီယာတွေကသုံးသပ်ထားတယ်။ဒါပေမဲ့ FIFA ရဲ့တနစ်တာအကောင်းဆုံးဆုကိုချီးမြှင့်မဲ့ရက်က February 28ရက်နေ့ပေးသက်တင်နေနဲ့မဲပေးခွင့်ရှိပါတယ်ကျွန်တော်ကပြောလို့ပေါ့လေဂါနာ၄ခုမှာနိုင်ငံလေဝင်းစဉ်အသင်းနီးပြနိုင်ငံလေဝင်းစဉ်အသင်းကောင်းဆောင်မီဒီယာတွေနဲ့ပေးသက်တင်ဆိုပြီးတော့၄ဂါနာမှာကျွန်တော်ပြည်သက်တွေကပေးသက်ခါနာမှာ FIFA website ထဲမှာတွားရောက်မဲပေးနိုင်ပါတယ် 21% vote တွေကိုမဲတွေကိုယူသွားမှာပါအကောင်းဆုံးစုကိုတော့ချီးမြှင့်ဖို့အတွက်ဆက်ပြီးချီးရမယ်ဘသူတွေရရှိသွားမလဲကံကောင်းရင် Argentina အကုန်ရနိုင်တယ်ဗျပေးသက်လည်း Argentina တကယ်ကောင်းတော့ဒါ Argentina ပေးသက်တွေတို့လည်းဒါတော်တော်လေးချမ်းရှိတယ်ဘာပဲဖြစ်ဖြစ်ဒါတနစ်တာရဲ့ FIFA ရဲ့အကောင်းဆုံးစုကိုကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကထုတ်ပြန်ခဲ့ပြီးတော့ Kylian Mbappe နဲ့ Richarlison ကအကောင်းဆုံးကိုရနိုင်တယ်ဒါပေးသက်ဒီဘလိုမြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပြကြပါအလုံးကျေးဇူးတင်ပါတယ်ရီရောဘုံအောင်ရမြင်း